August 10 အာယုဥစစ်တောင်းကြီးအစီအစဉ်အစပြုဖို့ကျမ်းစာတိုက်ကိုဖတ်ပါမယ်။ကောရိန္သုဩဝါဒစာဒုတိယဆောင်အခန်းကြီး30ဘုန်းကနေ9အထိဖတ်ချင်ပါတယ်။အဘယ်ကြောင့်ဤဟုမူကားငါတို့သည်လူဇာတိ၌ကျင်လေတော်လေဇာတိပရိအလိုတို့လိုက်ရစစ်တိုက်ကြသည်မဟုတ်ငါတို့စစ်တိုက်ရဲ့30တော်လက်နဲ့ကဇာတိပရိလည်းနဲ့မဟုတ်ဖျားသခင်ဤတကူတော်အားဖြင့်မြို့ရိုးမြို့ပြတွေကိုဖြူဖြစ်နိုင်သောလက်နဲ့ဖြစ်၏ထိုလက်နဲ့အားဖြင့်လူတို့၏အကြံစီကို၎င်းဖျားသခင်ကိုတည်သောဉာဏ်ပညာကိုစီတာသောမာမနရှိတော်ကို၎င်းနှင်းချမှောက်လံလက်ခတ်သိမ်းသောလူတို့ကိုဖန်သွားချုပ်ထားတဲ့ခရစ်တော်၏စကားကိုနားထောင်စေကြ၏ကျွန်တော်ဆက်လက်ပြီးတော့အာယုဥစစ်တောင်းခြင်းအတွက်စစ်တောင်းဆက်ကကြပါစို့ကောင်းကင်ဘုံ၌ရှိတော်မူသောအဖမြတ်စွာသောဘုရားခင်ကျွန်တော်တို့လောကကြီးမှာလူစားတိသဘောနဲ့ကျင်လျက်ညာလဲကျွန်တော်သုံးဆသောလက်နဲ့ဒီလောကီစာတိပိလက်နဲ့မဟုတ်ပါဘုရားခင်တကူတော်လူရဲ့အကြံစီကိုပြောင်းလဲနေတဲ့ကိုရှင်တကူတော်ဖြစ်ပါတယ်ဤတကူတော်ကိုကျွန်တော်ယုံကြည်လက်ဝိညာဉ်တော်ကိုအားကိုလက်စစ်တောင်းခြင်းအပြင်အမိမြန်မာနိုင်ငံကြီးမှာမကောင်းတဲ့အကြံစီများပယ်ဖြဲလက်တိုင်းပြည်အတွက်လူသားတွေအတွက်ကောင်းတဲ့အကြံစီနဲ့အုပ်ချုပ်တဲ့သူများဖြစ်လာတဲ့ကြောင့်ကျွန်တော်နိုင်ငံကြီးကိုလည်းဆက်လက်ကောင်းကြီးပေးပါမည်အကြောင်းသဘောချင်းတူရချစစ်တောင်းကြတဲ့အခါမှာကျွန်တော်စစ်တောင်းသားများကိုအမြဲနားထောင်လို့ရှိသောနားညောင်းလို့ရှိသောအဖြစ်ပေးလို့ရှိသောကယ်တင်ပိုင်ရှင်သခင်ယေရှုခရစ်တော်ရဲ့နာမနဲ့ယူသေးစွာစစ်တောင်းဆက်ကအနံ့ကြပါလေပါဗျာအာမင်အချင်းအမှတ်230ခုငါဝိညာဉ်တို့ခွန်အားထုတ်ဆံကျူးစား၍ရှိတူဦးတင်ပြေးရာကောင်းကင်သို့ရောက်ရာလမ်းရရန်ရွှေတရခုရရန်ရွှေတရခုကိုဝိညာဉ်ကိုနှိုးဆော်ခြင်းဆိုတဲ့အချင်းမှ239ကိုအတူတကွဝမ်းမြောက်စွာအောင်မြင်စွာကြီးကျူးကြပါစို့
နေ့တွေအတင်းတော်ပေါင်းစုစစ်တောင်းရဲ့ကော်မတီရဲ့စစ်တောင်းရဲ့ချက်ကတော့မြန်မာပြည်စစ်ရှောင်းစခန်းရှိပြည်သူပြည်သားများကျန်းမာခြင်းဘေးအန္တရာယ်ကင်းရှင်းခြင်းနဲ့လိုအပ်သောစာနာရိက္ခာစေဝါအထောက်အပံ့များအချိန်မီရရှိဖို့စစ်တောင်းပြုဖြစ်ပါတယ်။စစ်ဘေးရှောင်သူများမိမိတို့နေရာများတွင်အေဂျင့်တာယာစွာဖြင့်အမြန်ဆုံးပြန်လည်နေခွင့်ရစစ်တောင်းဖို့ဖြစ်ပါတယ်။မနေ့ကကျွန်တော်တို့တစ္ဆာဆိုတဲ့အကြောင်းကိုချက်ပြီးတော့တစ္ဆာကပန်းကိုချက်ဟောကြောင်းကျန်တဲ့၅ခုကိုအကျဉ်းချုပ်ကျွန်တော်ပြောသွားချင်ပါတယ်။ဖြောင့်မခြင်းပါမီလူတော်ကြီးဥဒ္ဒစာကျွန်တော်ခရိယန်တွေကသခင်ရှိကိုယုံကြည်တာနဲ့နှစ်ကောင်း57မှာအပြည့်ရှိတဲ့သခင်ရှိကျွန်တော်ကိုအသေးခံပြီးတော့ကြောင့်ကျွန်တော်အသွေးတော်ရွေးတော့ကြောင့်ဘုရားခင်ရှိမှာဘုရားခင်ယုံကြည်တဲ့ကျွန်တော်တို့ကခရစ်တော်ရဲ့အသွေးတော်ရဲ့ဖြောင့်မခြင်းကိုရတယ်လို့ကျမ်းစာပြောပါတယ်။ဒါကဘုရားခင်ပေးတဲ့ကျေးဇူးတော်တဲ့ဖြောင့်မခြင်းနောက်ဖြောင့်မခြင်းကကျွန်တော်လောကမှာအသက်ရှင်နေစဉ်ဖြောင့်မခြင်းပါရမီကိုဆံငတ်ခင်မတော်သူတို့ဒီမင်္ဂလာရှိတယ်လို့သခင်ဘုရားတုံ့တင်တဲ့အတိုင်းပဲလောကမှာအသက်ရှင်တဲ့မင်္ဂလာရှိဖို့ကျွန်တော်အရေးကြီးလို့ဆိုရင်ဖြတ်မှတ်ခြင်းပါရမီကိုဆံငတ်ခင်ဖို့အမှန်အရေးကြီးပါတယ်တုတ်တန်ကျမ်းကလည်းတကယ်လို့ကျွန်တော်တို့ကဖြတ်မှတ်ဆိုအသက်ရှင်ရင်ကျွန်တော်တားစဉ်မိဆက်ကောင်းကြီးမင်္ဂလာခံစားရမယ်အဲ့ဒီပြင်သခင်ဘုရားနဲ့တွေ့တဲ့နေ့မှာဖြတ်မှတ်ဆိုအသက်ရှင်တော့ကြောင့်ဖြတ်မှတ်ခြင်းတလဖူ crown of righteousness ကျွန်တော်ရရှိမယ်ဒါကြောင့်ဖြတ်မှတ်ဆိုလောကမှာအသက်ရှင်တယ်ဘလောက်ပဲစဉ်းစားခြင်းနဲ့များများတစ္ဆာရှိတဲ့အသက်ရှင်မှုအရေးကြီးတယ်ပြီးတော့ညီသက်ခြင်းနဲ့ရှင်တော့အမှုလေးရာကိုဟောပြောအံ့တော်ကပြည့်စုံသောချစ်စွတ်စစ်တိုက်တဲ့အခါမှာတော်ထဲမှာဆွေးညခလို့တွေမနှင်းမိဖို့ချစ်စွတ်အမှန်တန်ရေးကြည့်ပါလေကဲတင်ခြင်းကျေးဇူးကိုအမွေခံတဲ့လူကိုခိဘေတစ္ဆနိကဘုရားသခင်မလုပ်ထားလဲကောင်းကင်နမတို့ကိုအစီကံနဲ့ဝိညာဉ်တွေကိုစီလွတ်ထားတဲ့ပြုစုဖို့သခင်ဘုရားလည်းချွေးများတွေသူများထွက်တဲ့ကဲ့သို့စစ်တောင်းတဲ့အခါမှာကောင်းကင်နမလာပြီးတော့အားပေးတယ်ဒါဒီကနေ့ကောင်းကင်နမများပါဘုရားသခင်ကျွန်တော်တို့ဒီဘယင်နဂါရဲ့ဘယင်အရှင်နဂါရဲ့အရှင်ရဲ့တာသမီးဖြစ်သောကြောင့်ကျွန်တော်ရဲ့အစေကနဝိညာဉ်ရှိတယ်ဒီတွေ့လဲကျွန်တော်ကဲဒီနေ့စိတ်ချတဲ့လူတိုင်းအတွက်ကဲဒီနေ့ဂျေဇုကိုအမွေခံတတ်တော်သူတွေအတွက်ဘုရားသခင်ဒီအစေကနဝိညာဉ်နဲ့ပြင်ဆင်ထားတဲ့ကောင်းကင်ကပြင်ဆင်ထားတဲ့ဆိုမှမိပါနဲ့ကျွန်တော်အတူကျွန်တော်အနားမှာရှိတယ်ကျွန်တော်ကိုကြွယ်ကာပြီးကျွန်တော်အားပေးတယ်ကျွန်တော်ကိုလက်မြောက်ခြင်းပေးတယ်ဘုရားခင်ကိုတွားပြီးတော့တူဦးတည်ပေးပါတယ်ဆက်ပြီးတော့မာနဤပြည့်ရဲ့ကိုပြစ်ခတ်တော်မိစလက်တွေကိုကာတတ်နေတော့ယုံကြည်ခြင်းဒီကိုဒိုင်းနွားကို၎င်းခတ်သိမ်းသောလက်တွေအပေါ်မှာထပ်ဆင်ယူဆောင်ကြတော့ကတင်းဒိုင်းနွားမတအရေးကြီးပါလေခတ်သိမ်းသောလက်တွေသစ္စာကဘာဖြောင်းမချင်းခုနလိုအင်္ဂလိပ်ချီစုပြောတာအဲ့ဒီလက်တွေပေါ်ဒိုင်းနွားယုံကြည်ခြင်းဒီမမြင်သေးသောအရာကိုမျက်မှောက်ပြုခြင်းဖြစ်တယ်ဒီကြောင့်မျက်မှောက်ပြုနေတယ်ကျွန်တော်တိုင်းပြည်မကြခင်တကယ်ပဲပြည်သူပြည်သားကိုချစ်တဲ့ရင်ဝယ်သားကဲတို့ကျောသားတွေနာမခွဲကြမယ်နဲ့ဖြောင်းမဆာဖျားခင်ဥစုပေးမယ်ဆက်ပြီးယုံကြည်ခြင်းဒီမျှော်လင့်သောအရာမျက်မှောက်ပြုတယ်မမြင်သေးသောအရာကိုတိမှဆွဲလန်းနေတယ်ကျွန်တော်တိမှဆွဲလန်းနေတယ်မကြခင်တိုင်းပြည်ကြီးကနော်မတရားယူထားတဲ့ငွေပြန်ရောက်လာမယ်ပြင်ဆင်ထားတဲ့နိုင်ငံတွေကကူညီမှုဖြစ်တဲ့အခါမှာကျွန်တော်တိုင်းပြည်တကယ်ပဲကျွေဝချမ်းသာတဲ့နိုင်ငံကြီးဆက်ဖြစ်မယ်ကျွန်တော်ရာဇဝင်ကျဒုတိယစာခန်းကြီး30မှာအီတလီမျိုးယောရှုမလက်ထက်မှာရန်ပြုတဲ့အာမုန်မျိုးသားတွေစီယာတောင်သားတွေနော်ဒီမောဘမျိုးသားတွေအားလုံးကိုဖျက်ခဲ့ဖယ်ရှားပြီးတဲ့အခါမှာသူတို့ယူလာတဲ့လက်ပစ္စည်းတွေများလုံး၃ရက်လုံးကျွေဝချမ်းသာတယ်နောက်ဆုံးစစ်မှုငြိမ်းတယ်အဲ့ဒီလိုယုံကြည်ခြင်းနဲ့ကျွန်တော်တို့ဆက်ပြီးကြိုးစားဖို့အမှန်တန်အရေးကြီးပါတယ်ယုံကြည်ခြင်းဖြင့်ဆိုင်တဲ့ကောင်းစွာသောတိုက်ခံခြင်းကိုပြုဖို့အရေးကြီးပါတယ်ဆက်လက်ပြီးတော့ကဲတင်ကြီးတူသောတိုက်ခမောက်လုံးကို၎င်းတိတ်အရေးကြီးတယ်ကဲတင်ကြီးဆိုတဲ့တိုက်ခမောက်လုံးစစ်ပွဲတွေမှာနော်တိုက်ခမောက်မပါရင်ခေါင်းထိရင်သိတယ်လက်တွေပါထိရင်တော့ဆက်ပြီးကုလို့ရတယ်ခေါင်းထိပြီးဆိုအခုကျွန်တော်သိတယ်ခေါင်းထိပြီးဆိုတဲ့ခါလေးသိတာမရတော့ဘူးနော်ဒါကြောင့်တိုက်ခမောက်လုံးကျွန်တော်အုံနောက်ထဲမှာဂျန်ဝက်စလီပြောလို့စာတန်ကအတွေ့ခေါ်တွေစဉ်းစားဉာဏ်တွေထည့်ပြီးလိုက်မယ်ကဲတင်ကြီးဆိုဟာဖျားခင်မမှန်ရင်တော့ဆုံးမနိုင်တယ်စသဖြင့်အမျိုးမျိုးတုံတင်မှုတွေကဲတင်ကြီးစိတ်ချမှုကောင်းလက်ဝါးကလည်းခရစ်တော်အမှုပြီးပြီတဲ့အဲ့လေနေဒီဖြစ်စေနူးလနေစီဖြစ်စေကိုတော့ပြန်လာတဲ့ခါမှာယုံကြည်သူတို့ခေါ်သွားမယ်တချို့ကတော့နူးကြမှာအဲ့ရင်မခေါ်ဘူးတဲ့အဲ့ဒီလည်းဖျားခင်ခေါ်သွားမှာပါနောက်ဆုံးတစ်ချက်ကတော့ဖျားခင်နှစ်ခုတော့ဒီလိုတော့ဝိညာဉ်ဓာတ်ကိုလည်းကောင်းယူကြတော့တိတ်ရေးကြည့်ပါတယ်လောကမှာနေစဉ်ဇာတိနဲ့ကျင်တော်သောကြောင့်စာရန်ရစုံစမ်းတော့ချက်ချင်းကကျွန်တော်တို့အမြင်နဲ့ချောင်းနေဟောက်တော့ခြင်းနဲ့လို့ပဲတ
ခင်ဖျားကိုတော့မှနော်ရှင်လူကလေးမှာကျွန်တော်ပြန်ကြည့်ရင်မုတ်တိတ်ချင်းရောက်တဲ့အခါမှာသူလာရသူကအားနေဆုံးအချိန်မှလာတွေးဆောင်တယ်ကိုရောကြောက်ခဲမိုးလို့စားပါကိုရောဖျားသားမဟုတ်ဘူးလားကိုရောလုံနေမှာလေမုံကောင်းလေးနဲ့ငါးနဲ့ကောင်လုံးကျွေးရတာပဲမာနမကူအီတာလီမျိုးတခါလေးနှစ်ပေါင်းတော်ထဲမှာကျွေးခဲ့တာပဲကိုရောပြောတယ်နှကုတ်တော့ဓာကိုရောမှအမြဲတမ်းရှိတယ်စာတန်ကိုပြန်တိုက်နေဖို့နှကုတ်တော့ဓာအရေးကြီးတယ်လူဒီမှုအဖြစ်အသက်မွေးရတယ်မဟုတ်ဖျားခင်မိန့်တော်မူတာအဖြစ်အသက်မွေးရတယ်ကျမ်းစာလာတယ်သခင်ရှင် it is written ကျမ်းစာနဲ့ပြန်တိုက်ရတယ်စာတန်ကိုနိုင်မှုကကျမ်းစာနဲ့တိုက်ပါပဲစိတ်ခံစားမှုနဲ့အတွေ့အခေါ်နဲ့နော်ကျွန်တော်တို့ထင်တာတွေနဲ့တိုက်လို့မရဘူးကျမ်းစာလာတယ်ဒုတိယလာပြန်ပြီမင်းနဲ့ဖိမလို့ခေါ်တာကိုရောသူ့ရှိခွေမီဒီယာအကုန်ငါပြီးမယ်နော်လောက်ပြန်ရောဒါနဲ့ဘာပြောလဲတိဖျားခင်ထာဝရဖျားကူတာကိုကိုပြရမယ်လို့ပြောတယ်နောက်တစ်ယောက်နောက်ဆုံးစာရကလောကနိုင်ငံကိုပြအောင်လို့သူကိုကိုလောက်ပြန်ရောတိဖျားခင်ထာဝရဖျားကူတာကိုကိုဝတ်ပြရမယ်လို့ကျမ်းစာပြောတယ်အဲ့ဒီလိုစာတန်ရဲ့တွေးဆောင်ခြင်းကိုသခင်ဖျားသည်ဘလို့အောင်မြင်ခဲ့လဲကျမ်းစာလာတယ်ကျမ်းစာလာတယ်ကျမ်းစာလာတယ်ဆိုအဖြစ်အောင်မြင်ခဲ့ပါတယ်ခါလေဘိမန်တို့ထုခေါ်ပြီးဘိမန်တော့ငါပြတယ်မှာမင်းငါကုပဲရမယ်အဲ့ကတခင်ဖျားကယေရှုကအချင်းစာငါနဲ့ဆွတ်တော့တင်းဖျားရင်ထောက်ရဖျားကူတာကိုကိုရမယ်ဖျားကူတာဝတ်ပြရမည်အဲ့ဒီမှာသူ့ကိုအမျိုးမျိုးတွေးဆောင်တဲ့အခါမှာတခင်ဖျားထုခဲ့လို့နှုတ်ကတော့ဓာတ်နဲ့အောင်မြင်ခဲ့တယ်ကျမ်းစာလာတယ်ကျမ်းစာလာတယ်ကျမ်းစာလာတဲ့အဖြစ်အောင်မြင်ခဲ့တယ်ဒါကြောင့်ကျွန်တော်ရဲ့စာဝန်ရေးကြောက်ကြားမှုနဲ့နော်လောကအရာပိုင်ဆိုင်မှုဒီသုံးခုနဲ့စာတန်တွေတွေးဆောင်တဲ့အခါတိုင်းမှာနှုတ်ကပတ်တော်ဆိုတဲ့ဝိညာဉ်တော်ဓာတ်ဖြစ်ကျွန်တော်တို့အောင်မြင်နေပါတယ်ဆက်ပြီးတော့ကျွန်တော်အားလုံးလုပ်နေတဲ့အရာတစ်ခုကထိုကဲ့သို့ဝိညာဉ်စစ်ပွဲဝင်နေတဲ့အမှုတော်ဆောင်တွေစစ်ပွဲမှာဒဏ်ရာရနေတဲ့ကျွန်တော်တို့ရဲ့လုပ်ဖို့ဆောင်ဘက်တွေယုံကြည်သူတွေအတွက်ကျွန်တော်ဘာလုပ်ပြီးနိုင်လဲခုနအိဖေဝါဒဆောင်မှာပဲပြောထားပါတယ်ရှင်ဘောလူကသူအားကိုးတယ်သူ့အတွက်လည်းဤကဲ့သို့စစ်တောင်းပြီးဖို့သူကအလိုရှိတယ်နော်ကျွန်တော်တို့စစ်ပွဲမှာဝင်တဲ့အခါမှာဟောပြောအပ်တဲ့နည်းဟောပြောဖို့အသက်ရှင်တဲ့အတိုင်းအသက်ရှင်အပ်တဲ့ရှင်ဖို့နော်ကျွန်တော်တို့ကို maintain လုပ်ဖို့နော်ထိန်းသိမ်းဆောင်ရှောက်ဖို့ဘာလို့လဲအငယ်ဆက်ရှင်မှာကာလအစဉ်စိတ်နှလုံးပါတဲ့ဆုတောင်းပဋ္ဌာန်းပြီးရင်အမျိုးမျိုးတို့ဖြင့်ဆုတောင်းကြလို့သူတို့ဆုတောင်းခြင်းကအာမလျှော့ပဲလေငါမဆောက်ရတန့်ရှင်တွေကိုပေါင်းလို့ဖို့ဆုတောင်းတဲ့ဆောင်ရှောက်ပါဒါကြောင့်ရှင်ဘောလို့ကသူမဆောက်ရတန့်ရှင်တွေအားလုံးတွေဆုတောင်းပေးဖို့ဒီနေ့ကျွန်တော်ကိုဗစ်ခံစားနေရတဲ့အမှုတော်ဆောင်ကြီးတွေအတွက်တမန်ယုံကြည်သူတွေအတွက်တခင်ဘုရားကိုမသိသေးသောသူများကိုလည်းကျွန်တော်တတိယဆုတောင်းပေးခြင်းအဖြစ်သူတို့ကိုစောင့်ရှောက်နေပါလေဒါဒီနေ့ကျွန်တော်သုံးဆွဲတဲ့လက်နဲ့ကလောကီလက်နဲ့မဟုတ်ပါဘူးကျွန်တော်စစ်တပ်ရဲ့သုံးဆွဲလက်နဲ့ကဘုရားသခင်ရဲ့တကူတော်အဖြစ်မြို့ယုံမြို့ပြတ်တွေကိုဖြတ်နိုင်တဲ့လက်နဲ့ဖြစ်တယ်လူတွေရဲ့အကြံစီကိုလည်းပြောင်းလဲပြီးတော့ဘုရားကိုတည်တော်ဉာဏ်ပညာရပြီးတော့ခရစ်တော်စကားကိုနားထောင်တာပဲဖြစ်တယ်ဒါကြောင့်မကောင်းကြံစီတဲ့လူတွေအတွက်လည်းဆုတောင်းပါဘုရားကသူစိတ်နှလုံးပြောင်းလဲပြီးခရစ်တော်စကားကိုနားထောင်ပြီးတော့အကြံစီတွေပြောင်းလဲသွားနိုင်ပါတယ်ဒါကြောင့်ကျွန်တော်ကူးပြီးတဲ့ဘုရားသခင်ကမနေ့ယနေ့နောင်ကာလအသက်ရှင်တော်မူသောဘုရားဖြစ်သောကြောင့်သူဘုရားသခင်ကိုအားကိုးလို့ကျွန်တော်ဆုတောင်းမေတ္တာပို့ကြပါစို့ဆုတောင်းကြပါစို့ကောင်းမြတ်ဘုံနဲ့ရှိတော်မူသောအဖမြတ်စွာသောဘုရားခင်ခဲရင်ဆုရသောကာလကြီးထဲမှာအထူးဖြင့်စစ်ဆောင်များစစ်ဆောင်စခန်းများရှိတဲ့ပြည်သူပြည်သားတွေထဲဆုတောင်းပေးပါလေအချင်းပြည်နယ်ရှမ်းပြည်နယ်ကရင်ပြည်နယ်ရခိုင်မှအစ၍ဒေသအသီးသီးမှာရှိနေတဲ့ဤစစ်ဆောင်များသည်ကျမ်းမာခြင်းဘေးအန္တရာယ်ကင်းခြင်းနဲ့လိုအပ်နေတဲ့စာနာရိက္ခာများဆေးဝါးများအထောက်ပံ့များရရှိဖို့ကိုကောင်းချီးပေးတော်မူပါပြည်တွင်းကနေဥဆောင်ဖို့ခက်ခဲတဲ့အခါမှာနိုင်ငံတကာနဲ့ကုလသမဂ္ဂရဲ့အစီအစဉ်ကိုလည်းကောင်းချီးပေးခြင်းအပြင်ထိုလိုအပ်နေတဲ့စာနာရိက္ခာတွေဆေးဝါးတွေသူတို့ရှိအောင်မြင်မြင်ရောက်ရှိတော်ဖို့ကောင်းချီးပေးတော်မူပါစစ်ဆောင်ပြည်သူများမိမိတို့နေရများတွင်အေးချမ်းသာစွာပြန်လည်ပြီးတော့အမြန်ဆုံးနေနိုင်ဖို့လည်းဖျားကြီးအလင်းများစီရင်ပေးတော်မူပါအာမလျောစိတ်မပြည့်ပဲကိုလိုရွေးကောက်တော်သူတို့သည်နေညမပြဆွတောင်းရင်ကိုလိုပြောပါတဲ့အလင်းများစီရင်ပေးမယ်ဆိုတဲ့အတိုင်းပဲမတရားဖန်ဆီးခံရသောသူများလွတ်ချင်အခွင့်နဲ့စစ်ဆောင်များမိမိတို့ဒေသမှာအေးချမ်းသာပြန်လည်နေရသောအခွင့်
马上月单笔基里，单独比单面里都看我个六秒月，强大也面叫适当的看嘛。等到你要等我的包，比适当的等到来嘛个西面，等到适当那个拿场面，那个里边的那些些拿嘛来，那包进度来真的对的话，适当面的不大家我来发皮啊，阿弥。时间就定不住，那起码那样东西呢的，不着上月久，开开呀搞那天嘛，你没标的了呗，然后在那过了面小到难到面个小了不。พยาคินอมุรမြတ်ကိုဆောင်ရွက်ဖို့ဘုရားခင်အမိန့်တော်ကိုနားထောင်ပြီးအားယူပြီးတော့တွေ့သမျှအမှုတွေကိုအားထုတ်ပြီးကြိုးစားဆောင်ရွက်ဖို့တစ္ဆာနဲ့ကိုယ်ပဲဖို့လိုအပ်တဲ့တွေကိုကိုကြီးမဆာဖို့အချင်းကြီးတယောက်တည်းဆူတောင်းပေးဖို့ဆူတောင်းဆောင်ရှောက်ခြင်းအပြင်ကျွန်တော်တို့ခုနလိုကဲဒီညတဲ့စကားကိုလည်းပြောမယ်နှုတ်ကပတ်တော်ဒါလည်းကောင်းကောင်းထည့်အောင်လုပ်ပြီးတော့စာတန်ကိုတက်ခိုက်မယ်ပြီးတော့ဆံကမှုတို့တို့ကိုလည်းလက်ဆောင်ကျွေးမိဖို့မောပန်းတို့ကိုလည်းတစ္ဆာညီပေါတို့ပို့ဆောင်ပေးဖို့အလံတော်ကိုဝါကြွားပြီးတော့ကေတင်ကြီးအဖို့ကကိုဘုရားကအခမဲ့ပေးတာကိုလူတိုင်းရရှိဖို့ဆက်လက်ပြီးတော့ကိုလိုကြွလာသည့်တိုင်လှုပ်ဆောင်လက်မြို့လေးနဲ့စောင့်ရှောက်တဲ့ကိုလိုလာသည့်တိုင်အောင်ကျွန်တော်တို့အလုံးလုံးနဲ့အသက်ရှင်ကြပါစို့
ကောင်းကင်ဘုံ၌ရှိတော်မူသောအဖမြတ်စွာသောဘုရားခင်ကိုတော်မြတ်လျှောက်တော်သောကားတိုင်းလမ်းဒီကျွန်တော်လွန်မှုမဟုတ်ပါလွန်စီပြီးတော့မြည်ရကြဖို့မဟုတ်ပါကိုရရဲ့လမ်းတော်တိုင်းလိုက်ဖို့ဖြစ်ပါလေဒါကြောင့်ရှင်ပေါလုကအချင်းကြီးဝန်တို့ကိုထမ်းရွက်ခြင်းအပြင်ခရစ်တော်ရဲ့တရားကိုကျင့်ကြလို့ဆိုပြီးအတိုင်းပဲမို့တဲ့တော်သူတို့ကိုချီးမွမ်းခြင်းဒုက္ခရောက်တဲ့မောပါတဲ့လူတွေကိုကူညီမဆာခြင်းတည်င်းခိုင်းရင်နှစ်တိုင်သွားခြင်းမဆာ၍အထူးသဖြင့်ကျွန်တော်တို့ဒီအသက်ရှင်ယက်တီဖို့ဆိုးရသောကာလကြီးထဲမှာခိုင်ကောင်းစွာယက်တီဖို့တကယ်ဖျားရဲ့တကူတော်အားဖြင့်၎င်းဝိညာဉ်တော်တကူအားဖြင့်၎င်းယက်တီနေဖို့ရာကျွန်တော်တရားနဲ့တရားအထူးပဲဆုတောင်းပေးခြင်းအဖြစ်ယက်တီနေမှုကိုတော့ကောင်းကြီးပေးလို့ပါစစ်ပေးစစ်တမ်းကာလနာကိုဗစ်ယောဂခံစားနေရတဲ့လူအယောက်တိုင်းပေါ်မှာလည်းဘုရားခင်ဂရုဏာတော်တရားတဲ့ဘုရားတကူတော်ကိုခံစားရပြီးတော့ကျမ်းမာခြင်းပဂတိနဲ့အသက်ရှင်နေမှုကိုတော့ကောင်းကြီးပေးလို့ပါဤသို့အားဖြင့်ကျွန်တော်တိုင်းပြည်ကြီးတွေထော်ရဘုရားလက်တော်မှာကောင်းကြီးမင်္ဂလာအလုံးစုံကိုကွယ်ကာခြင်းကိုခံစားရတဲ့မင်္ဂလာဖြစ်လာသည့်တိုင်အောင်ကောင်းကြီးဖြစ်ဖို့ရာထာဝရဘုရားသည်ကျွန်တော်တိုင်းပြည်ကြီးကိုကောင်းကြီးပေး၍ဆောင်မကြည့်ရှိပါစေတော့ကျွန်တော်တို့အသီးသီးပေါ်မှာရွှေမျက်နှာအလင်းတော်ကိုလွှတ်လက်ဂရုဏာကျေးဇူးပြုလို့မူပါစေတော့ကျွန်တော်တို့တိုင်းသူပြည်သားအသီးသီးကိုမျှော်ကြည့်၍ချမ်းသာပေးလို့မူပါစေတော့ခမည်းတော်ဘုရားသခင်ဤမြတ်တော်ဒါတော်ယေရှုခရစ်တော်ရဲ့ကျေးဇူးတော်နဲ့တန်ရှင်းသောဝိညာဉ်တော်ဘုရားရဲ့မိသားစုချင်းကျေးဇူးအပေါင်းတို့သည်အမိမြန်မာနိုင်ငံသူနိုင်ငံသားအရာတိုင်ပေါ်မှာယခုမှစ၍ကာလအစဉ်မြတ်တရားတည်ရှိတည်နေပါစေတည်းအာမင်